အလုံးဝမင်္ဂလာပါညောင်တက်တဲ့မင်္ဂလာနေ့ပြန်လေးကြိုးစိုးပါတယ်ကျွန်တော်မိတ်ဆွေတွေနေကောင်းကြပါရဲ့လားဒီ2024လေကူနှစ်အဆိုလို့ရှိရင်အမေရိကန်အစိုးရအတွက်ပေါ့နော်အရေးကြီးတဲ့မေခွေဆုံးဖြတ်မှုတွေကိုပြုလုပ်ရတဲ့နှစ်တစ်နှစ်ဖြစ်ပါတယ်အဲ့ဒီမေခွေဆုံးဖြတ်မှုကိုယူကရိန်းဥရောပနဲ့အမေရိကန်မှာရှိတဲ့လူတွေတော်တော်များများကစောင့်ဆိုင်ခဲ့ရတဲ့အချိန်လေးဖြစ်ပါတယ်အပိလန
ဒီအမေရိကန်အနေနဲ့ယူကရိန်းနိုင်ငံကိုငွေကြေးကူညီမဲ့ဥပဒေဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနေ့2014လေးခုနှစ်ဟာယူကရိန်းကိုရုရှားကအနိုင်ပိုင်နိုင်မဲ့နှစ်ဖြစ်နိုင်ခြင်းများနေလို့ပါ။ဒါကြောင့်အမေရိကန်ကယူကရိန်းကိုမဖြစ်မနေအခုအညီပေးရမှာပါ။အစ္စရေးနိုင်ငံနဲ့ဒီထိုင်ဝမ်နိုင်ငံတို့အတွက်ဥပဒေချင်းကိုအော်တိုဘာလကလေးကအဆိုပြုခဲ့ပေမဲ့လွှတ်တော်ကသဘောတူညီဖို့အ
mixer pebiasi. Lujimeno lo at a passport, Sena on the map, Willa Madwin at Massionego, Genoa Pina Jay Wasamugani, Z Tata Song at Mianzo, Wasamu Penevi Pipari. Honabat Tonyako Ningatumia, Tinili, Tontinine, Pivanabat Tonyako Kungashi, Titonyanga, Titonsito Ganile, Satu Vidoma, Majunavari. Kate Dido, a council of Genoa Wasamurigo Yajubo, a Kube, Hosso, Satu Labarokumia. အားလုံးတကြတဲ့အတိုင်းအမေရိကန်နိုင်ငံမှာအဓိကအင်အားကြီးပါတီနှစ်ခုကရီပပ်ဘလစ်ကန်နဲ့ဒီမိုကရက်တစ်တို့ဖြစ်ပါတယ်။သူတို့ပါတီနှစ်ခုကဒီအမြဲတမ်းရှင်ပြိုင်တိုက်ခိုက်နေပါတယ်။အခုကာလမှာအုပ်ချုပ်တဲ့သူကသမ္မတဂျိုးဘိုင်နဲ့ဖြစ်ပြီးတော့မှသူဟာဒီမိုကရက်တစ်ပါတီကဖြစ်ပါတယ်။အမေရိကန်နိုင်ငံမှာကြီးမားတဲ့အငြင်းပေါ်မှုတစ်ခုလည်းဖြစ်နေပါတယ်။အဲဒါကနေရှာစီမင်းနဲ
ရုရှားနိုင်ငံကကျူးကျော်တဲ့အခါမှာအမေရိကန်အနေနဲ့ယူကရိန်းနိုင်ငံကိုကူညီထောက်ပံ့မှုတွေပြုလုပ်သင့်ပါတယ်။ဒါပေမဲ့လည်းကူညီထောက်ပံ့မဲ့ငွေကြေးအကူအညီကိုလွှတ်တော်မှာအတည်ပြုရယူဖို့လိုအပ်ပါတယ်။ဒီမိုကရက်တစ်တွေကယူကရိန်းနိုင်ငံကိုထောက်ပံ့ကူညီဖို့အတွက်ဆန္ဒပြုကြပါတယ်။ဒါပေမဲ့ဒီမိုကရက်တစ်တွေကိုသဘောမကျတဲ့ Republican တွေကဆန့်ကျင်ဘက်ပြုပါတယ်။ဒါကြောင့်ယူကရိန်းနိုင်ငံကိုကူညီထောက်ပံ့ပေးမဲ့ငွေကြေးဟာအချိန်တော်လေးကိုကြာမြင့်နေခဲ့တာပါ။ယူကရိန်းကိုထောက်ပံ့ကူညီမဲ့ကိစ္စကို Republican အနေနဲ့သဘောတူညီပေးမှာဖြစ်ပေမဲ့အရင်ဦးဆုံးနေရှားစီမင်းပြဿနာကိုဖြေရှင်းပေးရမယ်ဆိုတော့ Republican တွေက Democratic တွေကိုညှစ်ထားတယ်လို့ပြောလို့ရပါတယ်။အောက်လက်တော်ဥက္ကဋ္ဌဖြစ်တဲ့ Mike Johnson က Democratic တယောက်ဖြစ်ပြီးတော့မှယူကရိန်းနိုင်ငံကိုထောက်ပံ့မဲ့ငွေကြေးနဲ့ပတ်သက်ပြီးတော့မှလုံးဝသဘောမတူပါဘူး။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှအထက်လက်တော်မှာတော့သဘောတူညီမှုရခဲ့ပါတယ်။ဒါပေမဲ့အောက်လက်တော်ဥက္ကဋ္ဌကယူကရိန်းကိုကူညီမဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှလုံးဝသဘောမတူတဲ့အခြေအနေကနေကူညီမှဖြစ်မယ်ဆိုတဲ့အခြေအနေကိုပြောင်းလဲတော့ခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ရုရှားနိုင်ငံကယူကရိန်းနိုင်ငံကိုအခုလာမဲ့ခရစ်စမတ်မတိုင်ခင်အပိသက်သိမ်းယူနိုင်မယ်ဆိုတဲ့အစီရင်ခံစာကို American ရဲ့ဒီထောက်လှမ်းရေးအေဂျင်စီတွေကတင်ပြခဲ့တဲ့အတွက်အောက်လက်တော်ဥက္ကဋ္ဌရဲ့သဘောထားလည်းပြောင်းလဲတော့ခဲ့ရပါတယ်။အဲ့ဒီအစီရင်ခံစာမှာရုရှားနိုင်ငံက NATO အဖွဲ့ဝင်နိုင်ငံတွေကိုလည်းကျူးကျော်တိုက်ခိုက်မယ်ဆိုတဲ့သတင်းအဆက်လက်တွေပါဝင်နေပါတယ်။အဲ့ဒီနောက်ပိုင်းလွှတ်တော်ဥက္ကဋ္ဌကိုယ်တိုင်ကအခုလိုပြောပါတယ်ကျွန်တော်အနေနဲ့ထောက်လင်းရေးရဲ့ပြောတဲ့အကြောင်းတွေကိုတကယ်ယုံကြည်ပါတယ်ဗလာဒီမာပူတင်ကဥရောပကိုဆက်ပြီးရှစ်တက်မယ်လို့ထင်ပါတယ်သူကဘော်တစ်ကိုပြင်းထန်ထားတာဖြစ်မဲ့ဒါမှမဟုတ်ပိုလန်နဲ့ပဋိပက္ခဖြစ်နိုင်တယ်ဆိုပြီးတော့မှပြောကြခဲ့ပါတယ်လွှတ်တော်ဥက္ကဋ္ဌရဲ့သားကရေတန်းမှာရေချောင်းဘွေးယူဖို့ကြောင်းတက်နေပါတယ်အဲ့ဒီလွှတ်တော်ဥက္ကဋ္ဌရဲ့သားကလည်းအဖြစ်ဖြစ်သူကိုလက်တွေ့ဖြစ်ပြနေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မှရှင်းပြပုံတွေရပါတယ်ဒါကြောင့်လွှတ်တော်ဥက္ကဋ္ဌဂျွန်ဆင်ရဲ့သဘောထားတွေပြောင်းလဲခဲ့ရတာပါဒီအကြောင်းအရာတွေဟာကျွန်တော်အတွက်ရောအမေရိကန်နိုင်ငံသားတွေအတွက်ရောတကယ်အရေးပါတဲ့အကြောင်းအရာဖြစ်တဲ့ရည်စရာနောက်စရာမဟုတ်ဘူးဆိုပြီးတော့မှအောက်လက်တော်ဥက္ကဋ္ဌကထက်လောင်းပြောကြားခဲ့ပါတယ်သူ့အနေနဲ့ယူကရိန်းကိုငွေကြေးကူညီဖို့အတွက်နီလန်းရှာဖွေခဲ့ရပါတယ်ဒီမိုကရက်တစ်တွေကလည်းထောက်ခံမေးပေးခဲ့ပါတယ်ဒါကြောင့်မူရင်းဒီ Republican တွေရဲ့သဘောထားဖြစ်တဲ့ဒီမိုကရက်တစ်တွေကိုကန့်လန့်တိုက်ဖို့ဆိုတဲ့သဘောထားကိုကြော်ဖြတ်ပြီးတော့မှယူကရိန်းကိုကူညီနိုင်ခဲ့ပါတယ်နောက်ဆုံးမှာတော့ယူကရိန်းကိုအကူအညီပေးဖို့ထောက်ခံမေး311မေ
ကန်ခွက်မေ132မေးနဲ့ယူကရိန်းကိုကူညီဖို့အမှန်တကယ်ဖြစ်လာခဲ့ပါတယ်။ဒါကြောင့်ယူကရိန်းနိုင်ငံကိုအမေရိကန်ဒေါ်လာ68ဘီလီယံကျော်ထောက်ပံ့ကူညီပေးမှာပါ။အဲ့ဒီကူညီကြောင့်ယူကရိန်းနိုင်ငံရဲ့ရှေ့တန်းစစ်မြေပြင်နဲ့ယူကရိန်းတနိုင်ငံလုံးစိတ်သက်သာရာရခဲ့ပါတယ်။နောက်ပြီးတော့မှ2024ခုနှစ်စစ်ပွဲဟာတိတ္တထင်ရှားမှုတွေမြင်တွေ့ရမှာဖြစ်တဲ့ဆိုပြီးတော့မှဒီ The Guardian ရဲ့သတင်းထောက်လူဟာတင်ကယူကရိန်းတပ်တွေနဲ့ဒီအရက်သားတွေရဲ့တုံ့ပြန်မှုကိုအကျဉ်းချုပ်ဖော်ပြခဲ့ပါတယ်။ယူကရိန်းနိုင်ငံကိုအထောက်ပံ့ပေးဖို့အတည်ပြုနိုင်ခဲ့တဲ့ဆိုပေမဲ့အခက်အခဲတွေရင်ဆိုင်ခဲ့ရပါတယ်။လက်ဝဲရင်းဒီမိုကရက်တစ်စုကအစ္စရေးကိုထောက်ပံ့ဖို့အတွက်သဘောမတူခဲ့ပါဘူး။ဒါပေမဲ့အစ္စရေးနိုင်ငံကိုအကူအညီမပေးဖို့ကန့်ကွက်တာထက်ဒီယူကရိန်းကိုအကူအညီမပေးဖို့ကန့်ကွက်တဲ့မေကပုံများခဲ့ပါတယ်။ဆိုလိုတာကယူကရိန်းကိုဒီမိုကရက်တစ်စုကအကူအညီလုံးဝမပေးခြင်းခဲ့တာပါ။တကယ်တမ်းကျတော့အမေရိကန်မှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကအနည်းငယ်ရှုပ်ထွေးပါတယ်။အောက်လက်တော်မှာ Republican အများအပြားကယူကရိန်းဥပဒေချမ်းကိုကန့်ကွက်မေးပေးခဲ့ကြပေမဲ့လည်းအစ္စရေးနဲ့ဒီထိုင်ဝမ်ဥပဒေမူကြမ်းတွေကိုကန့်ကွက်သူနေပါခဲ့ပါတယ်။အစ္စရေးကိုကန့်ကွက်မေက58မေနဲ့ထိုင်ဝမ်ကိုကန့်ကွက်မေက38မေသာရှိခဲ့ပါတယ်။မေခွေဆုံးဖြတ်မှုအပြီးမှာတော့ယူကရိန်းနဲ့ပတ်သက်ပြီးတော့မှအကူအညီပေးရေးကအနိုင်ရရှိတော့ပါတယ်။အဲ့ဒီဥပဒေကြောင့်ရုရှားသမ္မတပူတင်တော်တော်လေးကိုမကြေမရှမ်းဖြစ်ခဲ့ရတယ်လို့လည်းသိရပါတယ်။ American Outlet တို့ဥက္ကဋ္ဌကယူကရိန်းနိုင်ငံကိုအကူအညီမပေးဖို့သဘောထားထားရှိခဲ့တာဖြစ်ပြီးတော့မှအခုမှစိတ်ပြောင်းလဲသွားခဲ့တာပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့ American Outlet တို့ဥက္ကဋ္ဌဟာဒီဝါရမိုင်းတိုက်တာခင်ခဲ့ရပြီဆိုပြီးတော့မှရုရှားကြောထောက်နောက်ခံပြတဲ့သတင်းစာတွေမှာဖော်ပြနေကြပါတယ်။ဒီလွန်ခဲ့တဲ့တည်တံပတ်ဟာဆိုလို့ရှိရင်အမေရိကန်နိုင်ငံမှာအတော်လေးကိုတင်းမာခဲ့တဲ့တည်တံပတ်ဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းနောက်ဆုံးမှာတော့အမေရိကန်ကယူကရိန်းနိုင်ငံကိုကူညီဖို့အတွက်မေခွေဆုံးဖြတ်နိုင်ခဲ့တာကြောင့်အခုလာမယ့်ယူကရိန်းစစ်ပွဲမှာတိတာပြောင်းလဲတဲ့အခြေအနေတွေကိုမြင်တွေ့ရမှာဖြစ်ပါတယ်။အမေရိကန်နိုင်ငံကယူကရိန်းနိုင်ငံကိုဒေါ်လာ68ဘီလီယံလောက်အကူအညီပေးတာကယူကရိန်းနိုင်ငံနဲ့သူ့ကိုထောက်ခံတဲ့သူတွေအတွက်ကောင်းမွန်တဲ့အရာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီ68ဘီလီယံကိုသုံးပြီးတော့မှရုရှားကိုတိုက်ခိုက်အောင်မြင်မှာမဟုတ်ပါဘူး။ရုရှားကိုအတိုင်းအတာတစ်ခုထိဟန်တာနှောင့်ယှက်နိုင်မှာဖြစ်ပါတယ်။အခုကူညီလိုက်တဲ့ငွေကြေးကြောင့်စစ်ပွဲရလက်ပြောင်းလဲမှာမဟုတ်ဘူးလို့ Financial Times သတင်းစာကဖော်ပြခဲ့ပါတယ်။ဒီယူကရိန်းနိုင်ငံရဲ့နေရာတစုကိုရုရှားသိမ်းပိုက်ပြီးတဲ့နောက်မှာယူကရိန်းတွေကနောက်ဆုတ်ပေးရတာမျိုးရှိပါတယ်။နောက်ထပ်တစ်ချက်ကဒီယူကရိန်းရဲ့လက်နက်အင်အားထက်ရုရှားကစေစားလောက်ပို့ပြီးတော့မှများနေတာပါယူကရိန်းနိုင်ငံအနေနဲ့ရုရှားကိုအောင်မြင်ဖို့အတွက်လေကြောင်းစစ်ကူတွေရရှိမှသာအောင်မြင်မှာဖြစ်ပါတယ်။တာမန်အောင်မြင်ဖို့ဆိုတာကတော့မဖြစ်နိုင်ဘူးလို့ပြောလို့ရပါတယ်။နောက်ထပ်တိထားရမှာကဥပဒေတရက်ကိုအတည်ပြုပြီဆိုရင်သမ္မတကလက်မှတ်ထိုးရပါတယ်။လက်မှတ်ထိုးပြီးတဲ့အခါမှာလည်းအကောင့်တွေပေါ်လာဖို့အတွက်အချိန်တစ်ခုတော့ဆောင်ရပါတယ်။ဒါကြောင့်2022ခုနှစ်အစောပိုင်းကာလတနည်းအားဖြင့်ဆိုလို့ရှိရင်ယူကရိန်းစစ်ပွဲစတင်ဖြစ်တဲ့အချိန်ကလေးကကူညီပေးဖို့ပြုလုပ်ခဲ့မယ်ဆိုရင်ယူကရိန်းဟာအခုလိုမျိုးပျက်စီးဆုံးရှုံးမှုတွေအများကြီးကြုံတွေ့ရမှာမဟုတ်ပါဘူး။အဲ့ဒါပြင်ပေါ်တော့ဒီရုရှားကိုအတိုက်အတာတစ်ခုတည်းကျော်လွန်ပြီးတော့မှအနိုင်ရနိုင်မှာဖြစ်ပါတယ်။အခုချိန်ကြာမှာအကူအညီပေးရေးမေခွေဆုံးဖြတ်တာကိုယူကရိန်းကိုထောက်ခံတဲ့သူတွေကစိတ်ပြည့်နေကြပါတယ်။စီးပွားရေးပညာရှင်ကောက်ကွေရေးအက်ဒီတာရှာရှင်ဂျိုစီရဲ့အဆိုအရလွန်ခဲ့တဲ့6လကဆုံးဖြတ်ချက်ရှာခဲ့မယ်ဆိုရင်ယူကရိန်းဟာဆုံးရှုံးမှုနေပါပြီးတော့မှရုရှားနိုင်ငံအတွက်ပျက်စီးဆုံးရှုံးမှုပုံမှုများပြားမှာဖြစ်တယ်လို့ဆိုပါတယ်။ပင်ဒဂွန်စစ်ဌာနချုပ်ကယူကရိန်းနိုင်ငံအတွက်ထောက်ပံ့ရေးပစ္စည်းတွေပြင်ဆင်ထားပြီးဖြစ်တဲ့ဆိုပေမဲ့ရှေ့တန်းမှာစစ်တိုက်နေရတဲ့ယူကရိန်းစစ်သားတွေအတွက်လက်နက်ခင်းရဲမီကြောက်တွေအလုံးအလောက်ရရှိဖို့အချိန်ဆောင်းဆိုင်ရအောင်မှာဖြစ်ပါတယ်။တပ်ပွဲနဲ့ပတ်သက်ပြီးတော့ကြီးမားတဲ့အပြောင်းအလဲတွေတွေးရဖို့အတွက်ရတတပတ်များစွာအချိန်ယူရအောင်မယ်လို့ဒီဥရောပမှာရှိတဲ့ဒီ American စစ်တပ်ရဲ့တပ်မှုဟောင်းဖြစ်တဲ့ Van Hofjar ကပြောပါတယ်။ရုရှားကအချိန်တိုလေးအတွင်းအခွင့်ကောင်းယူဖို့တိုက်ခိုက်မှုတွေကိုတိုးမြင့်မှာဖြစ်ပြီးတော့မှယူကရိန်းနိုင်ငံအတွက်အကူအညီတွေလုံးလုံးလောက်လောက်မရောက်ရှိမီအချိန်အတွင်းမှာတိုက်ခိုက်မှုတွေတိုးမြင့်မှာဖြစ်တဲ့ဆိုပြီးတော့မှစစ်ပွေးလေးလာရေး Institute ကပြောထားပါတယ်။ရုရှားနိုင်ငံကစစ်ရေးတိုးမြင့်ပြီးတော့မှယူကရိန်းနိုင်ငံရဲ့ခံစည်းနေရာကိုတင်ပိုက်ဖို့ကြိုးစားလာနိုင်ွယ်ရှိပါတယ်။ယူကရိန်းနိုင်ငံရဲ့ခံစည်းနေရာနဲ့အနီးအနားကျော်တွေကိုရုရှားကတင်ပိုက်ထားပြီးဖြစ်တာကြောင့်ယူကရိန်းနိုင်ငံအတွက်စိုးရိမ်နေရတဲ့အခြေအနေမှာရှိပါတယ်။ American နိုင်ငံကနေပေးပို့လိုက်တဲ့လက်နက်တွေကယူကရိန်းနိုင်ငံအတွက်အမှန်တကယ်အသုံးဝင်စေမဲ့လက်နက်တွေဖြစ်သိမ်းပြီးတော့မှရုရှားရဲ့အနိုင်ရမှုကိုတကယ်ဟန်တားနိုင်တဲ့လက်နက်တွေကိုသာအကူအညီပေးသင့်တယ်ဆိုပြီးတော့မှရိုက်တာသတင်းဌာနမှာဖော်ပြတော့တာကိုလည်းကျွန်တော်တို့တွေ့ရပါတယ်။ဒေါ်လာ68ဘီလီယံဆိုတဲ့ပမာဏဟာအခုဒီ2024ခုနှစ်အကုန်အထိသာသုံးဆွဲဖို့အတွက်လုံလောက်မှလည်းဖြစ်ပါတယ်။အဲ့ဒီငွေကြေးကိုအသုံးပြုပြီးတော့မှရုရှားနိုင်ငံကိုဟန်တားနိုင်မှာဖြစ်ပေမဲ့ယူကရိန်းအနေနဲ့သူတို့ရဲ့ပိုင်နက်ကိုထိမ့်သိမ်းထားနိုင်မှာမဟုတ်ဘူးဆိုပြီးတော့မှ
အမိမဖော်လိုတဲ့ယူကရိန်းအရာရှိတူကဖန်နီရှင်တိုင်းကိုပြောကြခဲ့ပါတယ်။နောက်ထပ်စဉ်းစားစရာတစ်ခုကအမေရိကန်ကထောက်ပံ့ပေးလိုက်တဲ့ငပြလာတဲ့ဒီငွေပမာဏဟာယူကရိန်းနိုင်ငံရဲ့စစ်ဆင်ရေးအတွက်လာအနေငယ်တာထောက်ပံ့ကူညီပေးနိုင်မယ်ဆိုရင်ဘာတွေများဆက်ဖြစ်ကြမလဲ။နောက်ပြီးတော့အခုလောလောဆယ်ယူကရိန်းနိုင်ငံကဘေးအရာကိုအဓိကလိုအပ်နေတာလဲ။အဓိကလိုအပ်နေတဲ့အရာကတော့အမြောက်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ရုရှားကိုပြန်လည်ပြစ်ခတ်ဖို့အတွက်အမြောက်တွေပြန်လည်နေတာကြာခဲ့ပါပြီ။ရုရှားဘက်ကအမြောက်စီခုပြစ်ခတ်တဲ့အခါမှာယူကရိန်းဘက်ကတစ်ခုလောက်သာပြန်လည်ပြစ်ခတ်နိုင်တဲ့အခြေအနေကိုရင်ဆိုင်နေရတာပါ။လနဲ့ခင်းရင်ပြက်လက်မှုကြောင့်တရှုသောယူကရိန်းစစ်သားတွေဟာမိကိုးတွေခြားထဲမှာထွက်ပြေးရတဲ့အခြေအနေတွေရှိနေပါလေ။အဲဒီလိုထွက်ပြေးတဲ့အခါမှာရုရှားဘက်ကပြစ်ခတ်တာကြောင့်တေဆုံးမှုတွေလည်းရှိနေတာပါ။ဘာကြောင့်များအဲ့လောက်ထိလနဲ့ခင်းရင်တွေပြတ်တောက်ခဲ့ရတယ်လဲဆိုရင်အမေရိကန်လွှတ်တော်ကယူကရိန်းကိုကူညီဖို့အတွက်နှောင်းနှေးကြမ်းကြခဲ့တာရဲ့လနဲ့ခင်းရင်တွေထောက်ပံ့ကူညီပေးမယ်လို့ကတိပေးထားတဲ့ဥရောပသမဂ္ဂကကတိစကားအတိုင်းဒီကူညီမပေးခဲ့တာတွေရဲ့အကြောင်းပါ။အချင်းကြကြီးလက်နက်ခင်းရန်တွေပြတ်တောက်ခဲ့တာကြောင့်အများကြီးပျက်စီးဆုံးရှုံးမှုတွေကြုံတွေ့ခဲ့ရပါတယ်။ဒါကြောင့်အခုနောက်ပိုင်းရောက်ရှိလာမယ့်ဒီအမေရိကန်ရဲ့လက်နက်ခင်းရန်အကူအညီဟာယူကရိန်းနိုင်ငံအတွက်အတိုင်းအတာတစ်ခုအထိသာကူညီပေးနိုင်မှာဖြစ်ပြီးတော့လုံးဝဥတုံကူညီပေးနိုင်မယ့်အခြေအနေရရှိမှာတော့မဟုတ်ပါဘူး။ဒါပေမဲ့ရုရှားရဲ့ထိုးစစ်ကိုဆိုးဝါးမှုမဖြစ်အောင်ဟန်တားနိုင်မှာဖြစ်ပါတယ်။မကြမီအချိန်အတော်တွင်ယူကရိန်းနိုင်ငံအတွက်လက်နက်ခင်းရန်တွေရောက်ရှိလာတော့မယ်လို့လေးလာသုံးသပ်သူတွေကလည်းဆိုထားပါတယ်။အဲ့ဒီလိုရောက်ရှိလာပြီဆိုတာနဲ့ရုရှားကိုအမြောင်နဲ့တံပြန်တိုက်ခတ်နိုင်မှာဖြစ်ပါတယ်။ဒါပေမဲ့လေချောင်းကောက်ွေကြီးကတကယ့်အရေးအကြီးဆုံးကိစ္စဖြစ်နေပြီတော့မှလေချောင်းကောက်ွေကြီးနဲ့ပတ်သက်တဲ့အကူအညီတွေရရှိမှသာအခုစစ်ပွဲကိုအနိုင်ရမှာဖြစ်ပါတယ်။တိတ်မကြသေးတဲ့အချိန်ကဒီရုရှားနိုင်ငံကပေါ့နော်ယူကရိန်းနိုင်ငံကိုပြင်းထန်တဲ့လေချောင်းတိုက်ခိုက်ပုံကျင်းမှုတွေပြုလုပ်ခဲ့တာပါ။အဲ့ဒီလိုလုပ်ခဲ့တာကြောင့်ယူကရိန်းနိုင်ငံရဲ့ခေါင်းငယ်ဟာအကာအကွယ်မဖြစ်တော့ခဲ့ပါတယ်။နောက်တစ်ချက်ကဂျားဖြဲတံပြန်ပြစ်ခတ်ရမယ့်လက်နက်တွေယူကရိန်းနိုင်ငံမှာပြတ်တောက်တော်ခဲ့တဲ့အတွက်ရုရှားရဲ့လေကြောင်းတိုက်ခိုက်မှုကိုမရှိမဆန့်ခံစားခဲ့ရပါတယ်။ဒီကြားရေးဒီရုရှားနိုင်ငံကယူကရိန်းရဲ့လေကြောင်းကောက်ွယ်ရေးစနစ်တစ်ခုကိုဖျက်ဆီးနိုင်ခဲ့ပါတယ်။ယူကရိန်းရဲ့မျိုးကြီးတွေကိုဘုံကျေတိုက်ခိုက်ပြီးတော့မှပျက်စီးဆုံးရှုံးမှုအများအပြားဖြစ်စေခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာအရဲသားတေဆုံးမှုတွေလည်းအများအပြားဖြစ်ပေါ်ခဲ့တာပါ။တိုက်ခိုက်ရေးဂျယ်လီယန်တွေဟာဒီယူကရိန်းနိုင်ငံရဲ့ကောင်းငင်ရင်မှာပြန်တန်းနေတဲ့ဗီဒီယိုတွေကိုကျွန်တော်တို့အနေနဲ့မြင်တွေ့လို့ရပါတယ်။ယူကရိန်းကအဲ့ဒီလေယာဉ်မြင်တွေကိုပြစ်ခတ်ဖျက်ဆီးဖို့အတွက်လက်နက်တွေကုန်ခန်းနေပြီဖြစ်တာကြောင့်ရုရှားတွေကမကြောက်မရွံ့ပြန်တန်းနေကြတာဖြစ်ပါတယ်။ဒါပေမဲ့အခုရောက်ရှိလာမယ့်အမေရိကန်ရဲ့ဒီထောက်ပံ့ရေးပစ္စည်းတွေတွေမှာယူကရိန်းရဲ့အရေးပါတဲ့အခြေခံအဆောက်အုံတွေကိုကာကွယ်ပေးမဲ့လက်နက်တွေဒီလေကြောင်းရန်ကိုကာကွယ်ဖို့အတွက်ဂျားဖြတ်တိုက်ခိုက်ရေးစနစ်တွေပြီးလို့ရှိရင်ဒီတင်ဆောင်ရလွေကူတဲ့လေကြောင်းရန်ကာကွယ်ရေးစနစ်တွေပေါဝင်လာနိုင်ွယ်ရှိပါတယ်။အဲ့ဒီလိုပေါဝင်လာမယ်ဆိုပေမဲ့လည်းရုရှားနိုင်ငံကတိုက်ခိုက်တဲ့လေကြောင်းတိုက်ခိုက်မှုတွေကိုအပြေအဝကာကွယ်ပေးနိုင်မှာတော့မဟုတ်ပါဘူးလေချောင်းရံကာကွယ်တဲ့စနစ်ပေါ့နော်ဒီတနည်းအားဖြင့်လေချောင်းရံကာကွယ်တဲ့စက်ကရီယာတွေဟာအရေးအတွက်အများကြီးမရှိပဲအကန့်အသတ်နဲ့သာရရှိနိုင်ပါလေအစ္စရေးလိုလေချောင်းရံကာကွယ်ဖို့လိုအပ်တဲ့နိုင်ငံတွေကလည်းလေချောင်းရံကာကွယ်မဲ့စနစ်တွေကိုလိုအပ်နေတဲ့အတွက်အဲ့ဒီပစ္စည်းတွေဟာရှားရှားပပသာရှိနေပါလေဒါကြောင့်လေချောင်းရံကာကွယ်ရေးကိရိယာအလုံးအလောက်တည်ဆောက်ပြီးတော့မှယူကရိန်းကိုတင်ပို့ဖို့ဆိုရင်လာနေရှိပြီးတော့မှကြာနိုင်ပါလေလေကြောင်းရဲ့ကောက်ွေရေးစနစ်ရောက်မလာတဲ့ခင်မှာရုရှားဘက်ကလေကြောင်းတိုက်ခိုက်မှုတွေကိုတိုးပြီးတော့မှဆောင်ရွက်လာနိုင်မှုရှိပါတယ်။ရုရှားနိုင်ငံကပြစ်လွှတ်မဲ့ဒုံးကျည်ပေါင်းမြောက်များစွာကယူကရိန်းနိုင်ငံပိုင်နဲ့အတွင်းကြားရောက်ပောက်ကွေးနိုင်ခြင်းများနေပါတယ်။အဲ့ဒါအပြင်ရုရှားနိုင်ငံရဲ့စစ်လေယာဉ်တွေဟာလွတ်လွတ်လပ်လပ်တောလာနိုင်အောင်မှဖြစ်ပါတယ်။နောက်ထပ်လိုအပ်နေတာကဒဏ်ရာရရှိနေတဲ့ယူကရိန်းစစ်သားတွေကိုကီထုတ်ဖို့ပြီးလို့ရှိရင်စစ်သားအသစ်တွေကိုပြန်လည်နေရာရှာထားပေးဖို့ပြီးရင်ဒီတန်ကြခတိုက်ခိုက်ရေးရှင်တွေအလင်းရင်အမြင်ရရှိစေဖို့စားတဲ့လိုအပ်ချက်ပေါင်းများစွာလည်းရှိနေပါတယ်။ပင်ဒဂွန်စစ်ဌာနချုပ်ကလည်းအဲ့ဒီပြဿနာတွေကိုဖြေရှင်းဖို့အတွက်ပေါ့နော်ဒီ Bradley Fighting တိုက်ခိုက်ရေးရှင်တွေပြီးလို့ရှိရင် M113 တန်ကြခရှင်တွေကိုပံ့ပိုးကူညီဖို့စီစဉ်ဆောင်ရွက်နေပါတယ်။ American နိုင်ငံမှာတာဝဲပြေဒုံးကျည်တွေအနည်းငယ်ရှိပါတယ်။အဲ့ဒီတာဝဲပြေဒုံးကျည်တွေကို Ukraine နိုင်ငံအတွက်ပေးပို့ဖို့ဒီ outlet တော်ကဆန္ဒရှိပေမဲ့လည်းသမ္မတပိုင်နယ်ကသဘောမတူသေးပါဘူး။အမေရိကန်မှာထားရှိတဲ့တာဝဲပြေဒုံးကျည်တွေဟာသူတို့ရဲ့ရန်သူနိုင်ငံတွေဖြစ်တဲ့ရုရှားနိုင်ငံနဲ့တရုတ်နိုင်ငံတို့အတွက်ထားရှိတာဖြစ်ပါတယ်။အဲ့ဒီနိုင်ငံတွေနဲ့စစ်ဖြစ်ရင်တုံးဖို့အတွက်အကန့်အသတ်နဲ့ထုတ်လုပ်ထားတာပါ။ဒါကြောင့်တာဝဲပြေဒုံးကျည်တွေကိုယူကရိန်းနိုင်ငံအတွက်ပေးပို့လိုက်မယ်ဆိုရင်အမေရိကန်နိုင်ငံမှာတုံးဖို့အရင်အတားမရှိတော့မှာကိုသမ္မတကြီးအနေနဲ့စိုးရိမ်ပုံရပါတယ်။အဲ့ဒီတာဝဲပြေဒုံးကျည်တွေဟာအမေရိကန်နိုင်ငံအတွက်အရေးပါတဲ့အရာဖြစ်ပါတယ်။ဒါပေမဲ့လည်းယူကရိန်းနိုင်ငံအတွက်သာပေးပို့လိုက်မယ်ဆိုရင်အခုဖြစ်နေတဲ့ယူကရိန်းစစ်ပွဲကိုယူကရိန်းနိုင်ငံကအောင်နိုင်ရှင်ပုံများတော့မှာဖြစ်ပါတယ်။ယူကရိန်းနိုင်ငံအနေနဲ့
Crimea ဒေသမှာရှိတဲ့စစ်လက်နက်ထုတ်လုပ်တဲ့အဆောက်အုံတွေစစ်လက်နက်ပစ္စည်းတွေအဲ့ဒါတွေကိုတိုက်ခိုက်ဖို့အတွက်တာဝန်ပြည့်ဒုံးကျည်တွေလိုအပ်နေပါတယ် Crimea ဒေသဆိုတာကအရင်တုန်းကယူကရိန်းပိုင်ဆိုင်တဲ့ဒေသတစ်ခုဖြစ်ပြီးတော့မှ2014ခုနှစ်တုန်းကရုရှားကယူကရိန်းစီကသိမ့်ပိုက်သွားတာပါအဲ့ဒီဒေသမှာရုရှားနိုင်ငံကစစ်လက်နက်ထုတ်လုပ်တဲ့အဆောက်အုံတွေလက်နက်ပစ္စည်းအရင်အမြစ်တွေထားရှိပါတယ်အဲ့ဒါကြောင့်အဲ့ဒီဒေသကိုသာတိုက်ခိုက်နိုင်မယ်ဆိုရင်ယူကရိန်းနိုင်ငံအတွက်တကယ့်ကိုအားသာချက်ရရှိတော့မှာပါအဲ့ဒီလိုသာတိုက်ခိုက်မယ်ဆိုရင်စစ်မြေပြင်ရှေ့တန်းကရုရှားနိုင်ငံရဲ့စစ်သားတွေအတွက်ထောက်ပံ့မှုတွေလည်းရပ်တန့်တော့ပါလိမ့်မယ်ဒီကနေ့အထိတော့အမေရိကန်နိုင်ငံကထောက်ပံ့ကူညီပေးမဲ့အရာတွေကိုတိတိကျကျမသိရသေးပါဘူးအမြောက်တနက်စားတဲ့လက်နက်တွေဟာအရှိကံကြားလုံးတဲ့လက်နက်တွေဖြစ်ပြီးတော့မှတာမန်တိုက်ခိုက်ရေးအတွက်သာအသုံးပြုလို့ရပါတယ်တန်ကြက်ကတိုက်ခိုက်ရေးရှင်တွေကိုထောက်ပံ့ပေးမယ်ဆိုတဲ့အကြောင်းကိုစာနေစဉ်တချို့ကရေးသားဖော်ပြထားပါတယ်စာနေစဉ်သမားတွေအနေနဲ့လည်းအဲ့ဒီလောက်အထိတာတည်င်းရယူနိုင်ပြီးတော့မှကျန်တဲ့တည်င်းအဆက်အလက်တွေမရယူနိုင်သေးပါဘူး။အရာအလုံးကထိတ်တန့်ရှုပ်ဝဲချက်သဘောဖြစ်နေပါတယ်။တာဝန်ပြည့်ဒုံးကျည်တွေလည်းပါဝင်နိုင်ပွေရှိပေမဲ့ပင်တဂွန်စစ်ဌာနချုပ်ကအတီးပြူပြောကြမှာဒါကျွန်တော်တို့သိလို့ရမှာပါ။ဒါပေမဲ့လည်းအခုပိုးမန့်ဒီအထောက်အပံ့ဟာယူကရိန်းနိုင်ငံအတွက်တော့စိတ်လုံရှားပွေဖြစ်ပြီးတော့မှကြီးမားတဲ့ပြောင်းလဲမှုတစ်ခုလည်းဖြစ်ပေါ်လာနိုင်တယ်လို့ကျွန်တော်အနေနဲ့ခံမှန်းပြီးတော့မှပြောကြလို့ပါတယ်။စစ်ပွဲတစ်ခုအောင်နိုင်ဖို့အတွက်နောက်ထပ်လိုအပ်တဲ့အချက်ကတော့လူအင်အားဖြစ်ပါတယ်။ရုရှားနိုင်ငံကယူကရိန်းနိုင်ငံထက်လူဦးရေအဆမတန်များပြားပါတယ်။ဒါပေမဲ့အခုဖြစ်နေတဲ့စစ်ပွဲဟာရုရှားပြည်သူတွေရဲ့သဘောထားနဲ့ကန့်ညီတာမျိုးတော့မဟုတ်ပါဘူး။ဒါကြောင့်လူထုတစ်ရက်လုံးပါဝင်လာအောင်ပူတင်အနေနဲ့စီယုံနိုင်မှာမဟုတ်ပါဘူး။စစ်ပွဲအစတုန်းကဒီယူကရိန်းစစ်တပ်ဟာရုရှားစစ်တပ်ထက်ပိုပြီးတော့မှလူအင်အားတောင့်တင်းခိုင်မာခဲ့ပါတယ်။အဲ့ဒီကလေးကယူကရိန်းအစိုးရကတေးသေးရှားရှားစီယုံနိုင်ခဲ့မယ်ဆိုရင်တပ်ဖွဲ့ဝင်ပိုပြီးတော့မှများပြားနေမှာဖြစ်ပါတယ်။ဒါပေမဲ့ယူကရိန်းအစိုးရအနေနဲ့သူတို့မှာတခြားရွေးချယ်စရာမရှိဘူးဆိုတဲ့ခံစားချက်မျိုးထားရှိခဲ့ပြီးလှုပ်ဆောင်ရမယ့်အရာတချို့ဒီတုံးဆိုင်နှောက်နှေးခဲ့တာကြောင့်တချို့ကိစ္စတွေကထင်သလောက်ခကြီးမပေါက်ခဲ့ပါဘူး။ရာလဲအနေနဲ့ယူကရိန်းဟာဒီရှစ်တန်းစစ်မျက်နှာမှာစစ်သားအလုံးအလောက်မရှိဘူးဖြစ်နေပါလေ။အရှေ့လေပိုင်းဒေသအစုမှာဆိုရင်ယူကရိန်းတပ်တွေထက်ရုရှားတပ်ဖွဲ့ဝင်တွေက9ဆလောက်ပိုများပါလေ။အဲ့ဒါအပြင်ရုရှားကသူတို့ရဲ့ရှစ်တန်းအတွက်လာစဉ်စစ်သား3000ထက်တိုးထိပေးနိုင်စွမ်းရှိပါလေ။ဆိုလိုတာကယူကရိန်းဟာစစ်သားပြက်လက်တဲ့ပြဿနာနဲ့အကြီးအကျယ်ရင်ဆိုင်နေရပါလေ။အဲဒါကြောင့်မေလာမှာစစ်မှုထမ်းဥပဒေအသစ်တစ်ခုစတင်ပါလိမ့်မယ်။ဒါပေမဲ့လည်းစစ်သားတွေကိုလေ့ကျင့်တင်ကြားပြီးတော့မှရှေ့တန်းကိုဆေလွှတ်ဖို့3လအထိကြာအောင်မှဖြစ်ပါလေ။နွေရာသီနောက်ပိုင်းမှာယူကရိန်းအတွက်အရှိအနေတွေပုံမဆိုးရွားလာမယ်လို့ထင်မြင်ကြောင်းစစ်ဘက်ဆိုင်ရာအတိုင်ပင်ခံလုပ်ငန်းတစ်ခုမှအလုပ်လုပ်နေတဲ့ကိုနာမက်ဇီကာကပြောထားပါလေ။ဒီယူကရိန်းအတွက်အဓိကအားနေချက်ကစစ်သားအလုံးလောက်မရှိတဲ့အချက်ပါ။အမေရိကန်ကလက်နက်တွေအများကြီးပေးပို့မယ်ဆိုရင်တော့ယူကရိန်းမှာစစ်သားမရှိဘူးဆိုရင်ရုရှားကိုတားနိုင်မှာမဟုတ်ပါဘူးတပ်သားအသစ်တွေနဲ့ဖွင့်စည်းလိုက်တဲ့ဒီတပ်တွေဟာလည်းနွေရာသီနှောင်းပိုက်တာမှမဟုတ်ဆောင်းဦးပေါက်မှသာရှေ့တန်းကိုစတင်ရောက်ရှိနိုင်မှာပါအမေရိကန်ရဲ့စစ်ရေးအကူအညီကြောင့်အချိန်တွေပိုကောင်းလာမှာဆိုပေမဲ့လည်းအချိန်အကြာကြီးတော့တောင်းခံနိုင်မှာမဟုတ်ပါဘူးအခုတစ်ခေါက်အမေရိကန်အောက်လွှတ်တော်နဲ့ဒီအထက်လွှတ်တော်နှစ်ရက်စလုံးမှာရှိတဲ့ပါတီနှစ်ရက်လုံးရဲ့အမတ်အများစုကယူကရိန်းဥပဒေမူကြမ်းကိုအတည်ပြုခဲ့ပေမဲ့လည်းဒီနောက်တစ်ခေါက်အကူအညီပေးဖို့လှုံ့ဆော်မယ်လို့ကျွန်တော်အနေနဲ့တော့မထင်ပါဘူး။ဘာကြောင့်လဲဆိုတော့ငွေကြေးအမြောက်အများကူညီရတာဟာတကယ်တော့အမေရိကန်နိုင်ငံအတွက်လည်းအများကြီးနှိမ့်နာမှုရှိပါတယ်။ဒါဆိုအမေရိကန်ကယူကရိန်းအတွက်ဒီငွေတွေအားလုံးကိုဘာကြောင့်သုံးတာလဲ။အမေရိကန်အစိုးရကပဋိပက္ခကိုကြာရှည်အောင်လုပ်ဖို့အပြင်ဘာကိုလိုချင်တာလဲ။အဖြေကတော့ရိုးရှင်းပါလေ။သူတို့ကဥရောပကိုအရှိန်ပေးပြီးစီယုံရှင်တာပါ။တကယ်လို့ဥရောပနိုင်ငံတွေက2022ကတည်းကစစ်ပွဲအတွက်စတင်ပြင်ဆင်ခဲ့မယ်ဆိုရင်ယူကရိန်းကအခုချိန်မှာအထိနာမှာမဟုတ်ပါဘူး။ဒါပေမဲ့ဥရောပကအဲ့ဒီလိုမလုပ်ခဲ့ပါဘူး။သူတို့ကပြင်ဆင်ဖို့နှေးကွေးပြီးတော့မှအခုတော့မှယူကရိန်းကိုကောင်းကောင်းကူညီဖို့အစဉ်အသင့်မဖြစ်သေးပါဘူး။အမေရိကန်နိုင်ငံကပေးပို့လိုက်တဲ့အကူအညီဟာ6လကျော်လောက်အထိအသုံးပြုလို့ရနိုင်ပါတယ်။အဲ့ဒီအချိန်အတော်အတွင်းဥရောပနိုင်ငံတွေကလည်းယူကရိန်းနိုင်ငံအတွက်အထောက်အပံ့တွေပေးပို့လာနိုင်ခြင်းရှိပါတယ်။အခုချိန်နေမှာလည်းဒီဗြိတိန်နဲ့ဂျာမနီတို့လိုအရှုပ်သောနိုင်ငံတွေကအကူအညီပေးဖို့စတင်လှုပ်ဆောင်နေပါပြီ။ဒါပေမဲ့အချိန်အကြာကြီးတော့ယူနေလို့မရပါဘူး။အမေရိကန်ကကူညီလိုက်တဲ့အကူအညီဟာအချိန်အကြာကြီးထိမ့်သိမ်းထားနိုင်မှာမဟုတ်တာကြောင့်ဥရောပနိုင်ငံတွေအနေနဲ့မြန်မြန်ဆန်ဆန်အကူအညီပေးဖို့လိုအပ်နေတာဖြစ်ပါတယ်။ညီကုံဆုံးအနေနဲ့ပြောရမယ်ဆိုရင်နောက်လာမယ့်လအနည်းငယ်အတွင်းမှာဖြစ်ပေါ်မယ့်စစ်ပွဲမှာအရေးအကြီးဆုံးကမြန်မြန်မှာတိုက်ခိုက်တဲ့စစ်ပွဲမဟုတ်ပါဘူး။ဥရောပမှာရှိတဲ့စစ်လက်နက်စက်ရုံတွေကသာအရေးအကြီးဆုံးဖြစ်နေပါတယ်။ဒီတစ်ခေါက်အမေရိကန်နိုင်ငံကအကူအညီပေးလိုက်တယ်ဆိုပေမဲ့နောက်တစ်ခေါက်ကူညီမှာမဟုတ်ပါဘူးအဲ့ဒီအချိန်မှာယူကရိန်းနိုင်ငံအနေနဲ့သူတို့ဘာသာသူတို့လက်နက်ထုတ်လုပ်ပြီးတော့မှတံပြန်ခုခံကာကွယ်ရေးလှုပ်ဆောင်နိုင်ဖို့အတွက်
Europa nangin rima, longwa tawen shini raba. Mwiti in a yapyo ayin, Europa nangin riha, rasanang ene amnyaji, shantabari. Taso yin mwiti ne masame, nangin ye somje senela, diga tesangye surago, genoro tilo yababi. Natana senakunigriga rasaga di Ukraine nangigo, tucho takaidaha. Ana Europa sura. Europa nangin rin ne kongongli, tabopopari. Rasa nangin ye tucho hungo ari griga, Europa nangin rin ne. Damn, don't be a gayamago, Matomian Giraha, Uroba Gons on the Yamchen Mulu, Jolu Yabari. Aku, American Yaku, Yalare Kamale, Uroba Nangere and in a Jukorengo, Makunibe, Tui E. Thomas Sogin Yabari. Kamantara, Akula Medi, Christmas Tida, American Yapa Kuni Murigo, Tonu Yamapibari. Christmas Jovi Surane, Aku and Jibe, Konkan Tomaba. One does the other day, Kugaro, Eddie Sinkala Atrema. Ukraine and Yahatuba Dadu, Damn Kaku Nida. Sitasu song nina, sare sepi, no song nina valime. Uroba nine, Ukraine nine at red, amya omya topen beta, Jeka kuni beta, sare sepi, no song pe demari. Ukraine nine nile, taipuigo, anayare ti, sale takayama pibidoma, taipui onaibu at red, nikala and ninge, jam yena mule, pinabari. Dinebiduma, sunidore set in a patabidoma, tenomi surye, temi yusa tunda murigule, comema, sai pido give on from ya. Dinebidule arotalabe. Now, I need you, my cool, your child, Rego, a million moment in serpent, or mamalo, some your abbey abom from ya. I know what you do, Mare. Now, I have a boom at general, Pian Dijayama.